Mingla washin, D&D Palmies channel ga ni pyan le chu so lai par de. Ni sin ni dai vitamin B12 ko blaw sa tong ni le so ra tin tadi tha mi ba da la. Blaw sa tong yin long law bi so ra yo tin di ba ye la. Vitamin B12 ha chan ma yin atwet jamaru khanda ko ga ma shi ma phit loe de ahara dat de myo phit bi. Twin ni u ayon jaw ri ne DNA ri atwet tawin yu bi ba de. Da pyin acha a ye ji ye lou saung che twi ko le lou saung bi ba de. တခုရှိရာကကျမတို့ခန္ဓာကိုယ်ကနေဗီတာမင်ဘီ12ကိုမထုတ်လုပ်နိုင်ပါဘူးအခြားဗီတာမင်အများစုလိုပဲစားသုံးပေးဖို့လိုအပ်ပါတယ်ပြင်းပြအနေနဲ့ကျန်းမာတဲ့အရွယ်ရောက်ပြီးသူတယောက်ဟာဒီနေ့ကိုဗီ12အနေဆုံး2.4မိုက်ခရိုဂရမ်လောက်စားသုံးပေးတင်ပါတယ်ဒါပေမဲ့လူအချို့ကတော့လုံလောက်တဲ့ဗီ12ကျော်သွားတဲ့အစားအစာဓာတ်မဟုတ်ဖြည့်စွက်စာတွေကိုမစားဖြစ်ကြပါဘူး တချို့တွေကြတော့လေသူတို့ဘလောက်ပဲစားစားခန္ဓာကိုယ်ကလုံလောက်တဲ့ဗီ12ပမာဏကိုမဆုပ်ယူနိုင်တာမျိုးလဲရှိနေပါတယ်လေးလာတွေ့ရှိချက်တွေအရဗီ12ချို့တဲ့သူရာဂိုင်းနှုန်းတော်တော်များများမြင့်တက်လာပြီးအဲ့ဒီထဲမှာတင်လဲအပါအဝင်ဖြစ်နေနိုင်ပါတယ်နောက်ပြီးမိတ်ဆွေတို့အသက်ကြီးလာတာနဲ့အမျှဗီ12ချို့တဲ့မှုတန်ကိုခန္ဓာရင်မရှိတဲ့နှုန်းဟာတိုးလာပါလိမ့်မယ် အသက်50နဲ့အထက်လူကြီးတွေရဲ့20ရာခိုင်နှုန်းဟာဗီတာမင်ဗီ12မလုံလောက်တဲ့ပြဿနာရှိနေကြတယ်လို့ဆိုပါတယ်။ဒါပေမဲ့လူအများစုကတော့လက္ခဏာတွေကိုသတိမပြုမိကြပါဘူး။ဘာဖြစ်လို့လဲဆိုတော့ယောဂလက္ခဏာဟာများပြားပြီးအခြားသောအခြေအနေမှာဖြစ်နေကြပုံစံမျိုးနဲ့ဆင်တူနေလို့ပဲဖြစ်ပါတယ်။မိတ်ဆွေအားဗီတာမင်ဗီ12ချို့တဲ့မှုအလားအလာရှိမရှိသိချင်တဲ့ကုသခြင်းနဲ့ဆိုရင်တော့ဒီလက္ခဏာရက်တွေကို
ဒီတွဲချို့တဲ့ခြင်းရဲ့ထင်ရှားတဲ့လက္ခဏာတွေတည်းတစ်ခုကတော့မောပန်ပြီးအမရှိတယ်လို့ခန့်စားရခြင်းဖြစ်ပါတယ်။ ပီတွဲဟာသွေးနေဦးထုတ်လုပ်ဖို့အတွက်မရှိမဖြစ်လိုအပ်ပါတယ်။လုံလောက်မှုသာမရှိရင်တော့ခန္ဓာကိုယ်တစ်ခုလုံးအတွက်အောက်ဆီဂျင်ပို့ဆောင်မှုကိုအဟက်အတားဖြစ်စေပါတယ်။အောက်ဆီဂျင်သေးပို့ဆောင်ရေးစနစ်ဟာဒီလိုနီးနေအားနည်းထားတဲ့အခါမှာအလိုအလျောက်တုံ့ပြန်တဲ့အော်တိုအီမျိုးစနစ်ကြောင့်ဒီလိုလက္ခဏာမျိုးတွေဖြစ်ပေါ်လာရတာပဲဖြစ်ပါတယ်။အဲဒါကိုပါနစ်ရှက်အနီမီရာလို့ခေါ်ပြီ
loa pare. Say jajin, so a moon lungajin, sare sikhin na lo yogariha, bidre chode jinne sanani bare. Taja, bidre ha, thea sija my etra loa de yata coop ya pare. Palulesura, oh no ya lungan sandari, bogao nibu. Sikhin saja de gowni zibu dread down when you be day. Doba me, siro doni no lo, depi sirigo tolo nibu dread, bidre go lo elobe pia pare. The drapy siri anewari kama say that the look can sound like a map your body. I don't know, say, reha, oxygen and piwa miari kama. Can I go yet any say by nego? A chap ya told him murim long nine of any. Say can sound that down there go people's body. Number two, move it in at the shoe mending. Majakana mui ragale, be do it today, and lakana to your baby body. Dilakana, you dear, and neat up young like day, it's a mule. Tiny yagani, you dear, talayare a carmuri. Adon consite, gugaya lobby, it's a mule, ma, tatin so the loop your border body. Tapido, tahale, meso ye canagoma, do you near badins our maybe body? Oxygen, you are mumishibene, near canagore, ma, she is seria, through your lungest sound narigo, titty a yellow sound nine no ma, mahobau. Number 2, ทုံจင်จิอายุจ่อยปิสิซงชုံมูฮาปิด้วยชุเตจิเยอซูซงปิถั่วซูจูဖြစ်ပါတယ်ปิด้วยပြက်လက်မှုကြောင့်အချိန်ကြာလာတဲ့အခါမှာအာယုံကျော်တွေကိုဖုံးအုပ်ကာကွယ်ပေးထားတဲ့မိုင်လင်းလို့ခေါ်တဲ့ကာကွယ်ပစ္စည်းထုတ်လုပ်မှုကိုနေသွားစေပါတယ်အာယုံကျော်အနေချင်းကတင်းရဲ့ခန္ဓာကိုယ်မှာပယ်ရက်စတီရှယ်လို့ခေါ်တဲ့အနေစွာတလို့လက်တွေခြေတွေမှာခံစားရတာ ခြေရည်လက်တွေလှုပ်လို့မရအောင်ထုံသွားတာမျိုးတွေဖြစ်တတ်ပါတယ်ဒီလိုလက္ခဏာတွေဟာသွေးအားနည်းခြင်းနဲ့ဆက်ဆက်ပြီးဖြစ်ပေါ်နေကြပါနံပါတ်5လှုပ်ရှားသွားလာမှုပြဿနာဗီတာမင် B12 ချို့တဲ့မှုကိုမကုသဘဲထားမေဆိုရင်အာယုံကြောတွေဟာပိုမိုယွံ့ယွံ့လာပြီးလှုပ်ရှားသွားလာမှုကိုပါထိခိုက်လာနိုင်ပါတယ်တင်းရဲ့လှုပ်ရှားတဲ့ပုံစံလမ်းလျှောက်တဲ့ပုံစံနေပြောင်းလဲလာပါလိမ့်မယ်
Dilakanaga, at that zide lurima, pimyabi, later nine name don't the samuri, dread sewing yabare. At that house, they do lujirima, dipia de pilishibi, lungerimale, chode moop, yentain, dilulakanari, piate bari. Number two, cuba pio pitin at our wadding. Vitamin B12 ໂຕໄດ້ໂຕໄດ້ມາອະຕາຍຫວາຕາຕາແລະຜິວແບບຜິວຍໍຜິດເນຍມາຈາຄະນະຜິດແຕ່ປາໄດ້ຈົນແດສູ່ລະອຍີບຍານະຍະລົງນີ້ມາອະວາຍອງແຕ່ນີ້ຈင်းຜິດປາໄດ້ປຽນແຖນແລະໂຕຍານະຍໍກາຫາຢູຣິນຈິນຊີອຶດງາຕື່ນນີ້ອຸຣີໂກຈີ້ຖ້ວລາບີປິ້ວກ້ວຍຕໍ່ວ່າໄດ້ ဒါကြောင့်တွင်းနီဥရဲ့အထောက်ပံ့တစ်ခုလုံးကခန္ဓာကိုယ်အတွက်အသုံးမဝင်ဖြစ်လာပါတယ်။ဒီအကျိုးဆက်ကြောင့်အသားရေဟာဖြူဘက်ဖြူရောဖြစ်လာတာပါ။ဒီလိုတွင်းနီဥရဲ့ပြိုကွဲသွားတဲ့အခါဘီလာရူဘင်လို့ခေါ်တဲ့အဝါရောင်ဒရပ်ပစ္စည်းတွေကိုပုံမထုတ်လုပ်ပါတယ်။ဒါကြောင့်ဂျွန်ဒစ်ဖြစ်ရခြင်းပဲဖြစ်ပါတယ်။နံပါတ်9အမြင်ဝေဝါးလာခြင်း ဒီလက္ခဏာဟာဘီတွဲချို့တဲ့ခြင်းကြောင့်အာယုံကြောပျက်စီးခြင်းဖြစ်တဲ့အခါမျိုးမှာတွေ့ရတတ်ပါတယ်။အုံနောက်နဲ့မျက်စိကိုဆက်သွယ်ထားတဲ့မျက်စိအာယုံကြောထိခိုက်လာတဲ့အခါမျက်စိကနေသတင်းပေးပို့မှုမှာထိရောက်မှုမရှိတော့ဘဲရှုပ်ထွေးတဲ့အမြင်တွေသာမြင်ရပါတော့တယ်။နံပါတ်8အရေပြားစပင်လက်သေးပြဿနာ ဗီတာမင်B12စပင်အရေပြားနဲ့လက်သေးခြေသေးတွေအတွက်လည်းမရှိမဖြစ်ပါဘဲ။သင်ဟာဗီ12စားသုံးမှုလိုအပ်တာထက်နင်းနေမယ်ဆိုရင်အဲ့ဒါတွေအားနည်းလာတာကိုသတိထားမိလာပါလိမ့်မယ်။ဗီတာလိုင်ကိုလို့ခေါ်တဲ့အရောင်ပြောင်းတဲ့ယောဂပဲဖြစ်ပါတယ်။အဲ့ဒါကအရေပြားပေါ်မှာအဖြူရောင်အကွက်တွေဖြစ်စေပါတယ်။ဝတ်ချံအရေပြားရောင်ရမ်းခြင်းအသားရောင်အလွန်ကွဲခြင်းစားတဲ့လက္ခဏာတွေဖြစ်တတ်ပါတယ
Yam Yanjiha, a so wine lekana pipare. Shama, a niyao, a na, ninira, naniarigo, three tami baba. Mesu ye shaga, a yawne, a yue sa, piaule lavi soi, a sa saya mane, sakapio yama, a cat cape till lama ba. Pidre to red jinjao, a cha corinna sign it at the nari shiba dire. Pazetna, shajena, pazana the white booby yara muri, pita pare. Number to say, a sati sending it, green pietchi. Pidre to red jinha, a sati sign up at the nari nele, but the nibare. Pew anti, shimbuji, one by gaiti, libati, one toti, one pietchi ni pita pare. A sign nadi, when be a chin without a sa satin zit your net jingle lay, can say an I marry. Ye shima, majemari, nine, we da jingle, uti nivari. See, I want to grab your tea a car, do got be due to the jinjan sura, damn be the deep you me valley may, tabby may, bomo dija, yoga, a tea nigo, a deep you would dread, dingo, twistipuro, lubale may. Be due to the yoga pillory, poani time up bones and she do so you know. See, I want a diamond naga, gown it a jangan pipari. Ubama, the Telusara, go leading shotanida, Tamamo, a haro so you mugo, a head da pisi, a teeny, the cuckoo shinida. Ubama soi, young yanji, a sa yamji, a sa cheese and isaya yoga, sara ribe pipari. Be dreto demu pilai, a sozon guda muri lu a pari. Maguda ve nibaga, so are it now set dreary, oh no, I am jo saya tatanari. Do you need but the day, shogari? Show by saya tikai muri, pilani mari. Then, upon my popularity, vitamin B2 to demuye, pay a tetigo, pipu badale. Come, mamma, now we beat our mouth, no? Now tell it, boo to diazi, make jam yarigo, select this that beat our mouth today, dread. Tomorrow, D&D Bami's tenigo, like, and subscribe, little tap baby. Then, in your video, I will let me look at tissue nine more dread. Notification, come on, legal, let me tap it, no? Tissue, I'll be getting a break that the artsy dangle, let this suit tomorrow, shame.